ကျော်ကျော်ဘွေကြံကန်တာလို့မာပါစားလို့နှုတ်ခွန်းဆက်ပြီးမင်းရဲ့စိန်ခေါ်မှုကိုလက်ခံလိုက်ပြီးနော်စိန်ခေါ်ရင်တိမ်မော်ထိလိုက်မယ်သဘောပေါက်လားနော်အကဲမဆန်းတဲ့ဖွဲ့ကြံသွားမယ်သူရရဲသလားမမီးနဲ့ခွဲထုတ်လိုက်ခွဲထုတ်လိုက်မယ်နော်ကြောက်တက်ရင်လေရန်ကုန်တော်မှနေရနေတယောက်တည်းတက်မလာဘူးသဘောပေါက်နော်ပရီးမီးယားလိနာမည်ထွက်တော်မှာဖလားတလုံးရဦးတာကိုပြောနေဟလားဟမ်ကြော်ကြော်ဘူးပဲပြောရနော်တခြားလီဗာပူးဖန်တွေကိုလုံးဝမပြောဘူးကြော်ကြော်ဘူးတယောက်တည်းကိုပဲကျွန်တော်ပြောတာပါသူကကျွန်တော်လာပြီးစိတ်ခေါ်လို့နော်အဲ့အောင်ကြီးလိုက်အောင်ကြီးလိုက်အောင်မင်းတို့ရင်6လောက်ပါတာမဟုတ်ဘူး by from Fabinho and then Thierry Olivier Giroud who scores for Chelsea excellent football slicing through the Liverpool defenseAnd the man who was so important for Chelsea en route to winning the Europa League last season, they said Liverpool 0, Chelsea 1 in the Super Cup. သူတို့အသင်အလူတွေအရပဲတောက်ပါလာကြတယ်အရပဲ။အာဟောပါ။နော်။တွေးမယ်လေချိန်ပေးလိုက်မယ်။ရှုံးရင်ချိန်ပေးလိုက်မယ်။တပတ်မဟုတ်ဘူးတစ်လကိုချိန်ပေးလိုက်မယ်သဘောပေါက်။စပြီလေဒီညတွေးပြီ။ဟဲ့ဟဲ့။ဘယ်တော့။အေးနေ။